ကရင်ပြည်နယ်ဖာပုံမြို့ရှိအကျန်းဖက်ဗမာစစ်ကောင်စီစစ်လက်နက်ပစ္စည်းတပ်နာ642တပ်စခန်းများကိုကရင်အမျိုးသားအစည်းအရုံးနှင့်ပူးပေါင်းတပ်များကမတ်လ30ရက်တွင်သိမ်းပိုက်ရရှိထားပြီးယူဟာကုန်းအပါအဝင်လက်ကျန်တပ်ရင်းများအားဆက်လက်ထိုးစစ်ဆင်နေကြောင်းသိရသည်ဖာပုံမြို့ရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ရင်းများရှိရာလမ်းကြောင်းများကိုဝိုင်းရန်ပိတ်ဆို့ပြီးနောက်ထိုးစစ်ဆင်နေသည်မှာဆက်ရက်ကြော်ပြီးဖြစ်ကြောင်းဒေသခံများကပြောသည်အဆိုပါဆစ်စင်ရည်နှင့်ပတ်သက်၍ကရင်မျိုးသားအစည်းအရုံးတက်မဟာငါးမူတော်ကလည်းဖာပုံမျိုးတော်ဘက်တွင်အခြေချသည့်စပခတဲ့လက်အောက်ခံတယင်းစခန်းများတည်ရှိရာမေတရိုးဝေမုံတန်ခွန်တိုင်ဝေစာတို့နှင့်ကုလူဆက်သွယ်ရေးလမ်းအလုံးကိုကရင်မျိုးသားလွတ်မြောက်ရေးတက်မတော်ပူးပေါင်းတက်များကပိတ်ဆို့ဖြတ်တောက်ထားကြောင်းထုတ်ပြန်သည် KAU တက်မဟာငါးရှည်ရန်တည်အရင်မြေကပစ္စည်းကလက်နက်ငယ်တရားကျော်လောက်ရရှိထားတယ်Wi-Fi နဲ့လက်နဲ့လက်နဲ့ကြီးနဲ့လက်တရင်တရင်သိရင်တော့အဲ့ဓာတွေကပုံမှန်ရပါတယ်ခုလက်ရှိတွင်ဖာပွန်အခြေဆိုင်ဖြူဟာနဲ့ခမရ340434တက်များကြန့်ရှိနေပြီးစစ်ကောင်စီကဘုံဒီများတောက်ရောက်ကျဲချ၍စစ်ကူပေးနေသည်လက်ရှိထိုးစစ်ဆင်နေသည့်တက်ရင်များနှင့်တင်ပိုက်ရရှိထားသောတက်ရင်များသည်ဖာပွန်မြို့ပြင်မှနမိုင်ခန့်အကွာအဝေးတွင်ရှိပြီးမြို့ထဲရှိစစ်ကောင်စီတပ်ဆွဲထားသည့်နေရာများကိုအစောပိုင်းရက်များကတည်းကပူးပေါင်းတပ်များသိမ်းပိုက်ရရှိထားသည်ဟုသိရသည်။ကာကွယ်ရေးရဲဘော်တဦးကမြို့ပေါ်မှာကစားကစားတွေမရှိတော့ဘူးမြို့ကတပ်မဟာငါးအောက်ပြန်ရောက်သွားပြီဟုပြောသည်။ဖာပုံမြို့စစ်စင်ရေးအတွင်းပူးပေါင်းတပ်များကမြို့ပေါ်ဒေသခံများကိုပြီးခဲ့သောရက်ပိုင်းတွင်ကားများဖြင့်ဘေးလွရာကိုရွှေ့ပြောင်းပေးခဲ့သည်ဟုရက်ကွက်နှစ်ဆွေမျိုးများရှိနေသည့်ဒေသခံအမျိုးသမီးတူဦးကပြောသည်ကမမောင်းမျိုးဘက်ကိုရွှေ့ပေးတယ်လို့သိရတယ်လမ်းကဘယ်လမ်းကြောင်းကလာလဲတော့မသိရသေးဘူးဖုန်းကကမမောင်းရောက်မှရမှာဆိုတော့အဆက်တွယ်ကအခုထိမရသေးဘူးဟုပြောသည်ဖာပုံမျိုးအစောပိုင်းစစ်စင်ရေးရဲ့များ၌စစ်ကောင်စီကဘုံကျဲခြင်းလက်နက်ကြီးပစ်ခတ်ခြင်းများနှင့်ဒရုန်းဗုံးသီးများကျဲချခြင်းများစက်တိုက်ပြုလုပ်သဖြင့်အရက်သားပြည်သူထိခိုက်ဒေဆုံးမှုရှိခဲ့သလိုနေအိမ်များလည်းပျက်စီးခဲ့ရကြောင်းမူတော်သတင်းထုတ်ပြန်ထားသည်မြန်မာနိုင်ငံမှပြည်ပခတွေဟာတနိုင်ငံလုံးပြည်ရင်းစစ်အဆင့်ထိမကြီးထွားဖို့အတွက်ထိုင်းနိုင်ငံဟာဗန်မလိုက်တဲ့ကြားနေနိုင်ငံတစ်ခုအဖြစ်တက်နိုင်သမျှကူညီဆောင်ရွက်ပေးဖို့နှင့်မြန်မာရေးကိုထိုင်းနိုင်ငံနှင့်အတူလက်တွဲဆောင်ရွက်ဖို့အမေရိကန်နှင့်တရုတ်နှစ်နိုင်ငံစလုံးကလည်းသဘောတူတယ်လို့ထိုင်းဝန်ကြီးချုပ်ကယူဆပါတယ်မြန်မာနိုင်ငံကပြည်ပခဖြစ်ပွားနေတဲ့အဖွဲ့အစည်းတွေကြားပြဿနာမကြီးထွားဖို့ထိုင်းနိုင်ငံအနေနဲ့ကြားလိုအဖြစ်ကူညီဆောင်ရွက်ပေးဖို့အမေရိကန်နဲ့တရုတ်ကတောင်းဆိုတယ်လို့ထိုင်းဝန်ကြီးချုပ်စင်ထန်တာဝိစိန်ကပြင်သစ်သတင်းဌာနတစ်ခုကိုပြောဆိုခဲ့ပါတယ်အမေရိကန်ရဲ့မျိုးသားလုံခြုံရေးအကြံပေးနဲ့တရုတ်နိုင်ငံနိုင်ငံသားရေးဝန်ကြီးတို့ကထိုင်းနိုင်ငံမှာတွေ့ဆုံပွဲအပြီးမှာသူတို့နှစ်ယောက်လုံးနဲ့ကျွန်တော်တီးတန့်တွေ့ဆုံခဲ့ပါတယ်မြမအရေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်မြမအရေးနဲ့ပတ်သက်လို့ပြည်ပခမှာပြဿနာမကြီးထွားဖို့ထိုင်းနိုင်ငံကိုကြားခံလို့အဖြစ်ကူညီပေးဖို့သူတို့ကပြောဆိုခဲ့တယ်လို့ထိုင်းဝန်ကြီးချုပ်ကပြောဆိုခဲ့တာဖြစ်ပါတယ်ထိုင်းနိုင်ငံချင်းမိုင်မြို့မှာတွေ့ဆုံမေးမြန်းတဲ့တစ်ခုမှာထိုင်းဝန်ကြီးချုပ်တာဝိစိန်ကအခုလိုပြောဆိုခဲ့တာပါထိုင်းဝန်ကြီးချုပ်နဲ့ရုတ်တံအင်တာဗျူးအပြည့်အစုံကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်မြမအရေးကိုထိုင်းနိုင်ငံအနေနဲ့ကူညီဆောင်ရွက်ရာမှာပထမအလေးပေးလှုပ်ဆောင်တင်တာကလူသားချင်းစာနာမှုအကူအညီပေးရေးဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ကထည့်သွင်းပြောဆိုခဲ့ပါတယ်အကျန်းဖက်ဗမာစစ်ကောင်စီစစ်ကားအစီး20မတ်လ31ရက်နေ့လေချိန်တွင်ကော်သူးလေအုပ်ချုပ်နယ်မြေတပ်မဟာငါတို့ဦးတီထွက်ခွာသွားခဲ့တယ်လို့နယ်မြေခံစစ်ရေးတရင်ရေးမြင့်နီးဆက်သူထံမှသိရှိရပါတယ်အကျန်းဖက်ဗမာစစ်ကား20တက်သွားပြီးကားထဲမှာဆိုင်ကယ်ပါတင်ဆောင်တာတွေ့ရတယ်အကျန်းဖက်ဗမာစစ်ကားတွေကယမန်နေ့ကြောက်ကြီးမှာရောက်တယ်ဒီနေ့လေတနာယီမှာခလာရ6ဆက်တက်ရင်းမှကော်သူးလေအုပ်ချုပ်နယ်မြေတပ်မဟာငါမူးတဲလမ်းကြောင်းအတိုင်းကြီးတည်နေတယ်လို့ဆိုပါတယ်ခလာရ6ဆက်တက်ရင်းထဲဝင်မဝင်တော့မသိရဘူးပုံစံအရတော့မူးတဲလမ်းတပ်မဟာငါးရဲကိုသွားမဲ့အနေထားဖြစ်နေတယ်လို့ဆိုပါတယ်
ท้ายเนี่ยจะต้องยิ้มยิ้มกันไปเจ้าแค่ยาดูยาดารีเราเย็นนี้กูไม่ยาเลยดีสิแม่งกินเนี่ยมาไหนเงินก้ากะรู้กงกูยังสาขันทายาเลยไหนเงินจ้าดารีมีอาบยาสีนี่ตัวอาดมาพิจิมุเนี่ยยิ้มแบบนี้เสร็จแต่เพียงแค่นี้จ้ายาเลยพิเศษหน่อยเลยดีสิแม่งกินจีเรามาอาบยาสีนี่บาร์เลยแต่สายยาไหนเงินไล่แต่ยงหน่วยกูกูยี่ต้องบีลุ่มยาวลาจ้าดูไหนเงี้ยสิจ้าเวม มีอาซูการ์โรกูเกียเม่ปวานเน่ไปลองคันเซคันเนียเซ็ปชิบาร์เลยท้ายมีมาเนี่ยจะต้องยิ้มยิ้มกันนะเบม่าที่เสาทาร์เลยซีเมนเกนจีตะคูบาที่ซีเมนเกนฮะก็ยิ้มพี่เนี่ยมีอะไรมีเนี่ยพลูเจียวอุสุเรก้าเจ้าแค่สุเรเจียวอะไรเรามาที่เสาทาร์รับชิบาร์เลยเจ้าแค่ยัวเลโก้มีพิวที่เสาทาร์เลยที่ซีเมนเกนโก้เจ้าแค่กาซิโนยงลูเวที่ตาแข่งหน่วยก้าลุยโคจาระ แต่เกิดที่นี่ฮะจะเพียงลูกคอเร่ออนไลน์เวลังไงหน่วยสูบีลูกไก่ในจาร์เร่ที่อาโมงซีเมนเกนจีพิบาร์เร่ที่ซีเมนเกนเนี่ยก็สวาลุนเนี่ยเงี้ยกันพิเศษหน่วยเพียงกูซาเต็มปอทัวร์ลาลากาโร่ซีเมนเกนด้วยมาอาดมาอย่างสาขันทายาเร่ในเงี้ยจาร์ดารีสิกาพิบาร์เร่สาวองลีรีนี่นี่อะไรเจ้าแค่เจียวอะไรเย่เป็นมาอาคันได้เลยเอเปซ์ด้วยแต่เซนทาร์เร่ต้องทัดได้สาวองจีรีสินีบาร์เร่ ที่ซีเมนเกนเอเรียเรโก้ที่ตาแข็งตาแม่ยาตาเรนักก็คุยไม่ใช่เดือดรู้ซีเมนเกนเนี่ยมาประตูเรื่อยๆบารีลงในจ่าเรสุรากูเลยตีกูไม่ยาจ้าบ้าว มุ่งจีเน่เนี่ยตอนนี้นายเนี่ยจะมาชีเร่มันเลยดังเสียเกะโดรนเนี่ยได้ใครแข่งยาระยี่ท้าเวลันไปมาตอนนี้เองอาสูบบ้องจะเผยรีไปสู่เสียเสียงจำเป็นมาเสกกองสีกะในจังได้ใครมุ่งลูกสังเกตรับเชื่อไปเลยตอนนี้นายได้ยี่พิมพ์มิวเนชิยาบุโรตายในจุดเดินเจียวารีบุจำเป็นมาเสกกองสีเด็กกะในยี่เนี่ยลายเอาปงเจดวารีลูกปีตุกากวยเต็มเผยวันนี้เปลี่ยนใจอีกตียาบาร์ ในจังได้ไขมูมาอาจารย์แพทย์ประมาณสิกองสีเดียกะในยี่เนี่ยสี่ให้ยินเตซีโรเน่ปงลงเนี่ยเซนีวาเจ้าชาได้ไขเคดลูสั่นเนื้อด้วยเนวาพิฆาตตัวเกเรลูสวาเรอาจารย์แพทย์ประมาณสิกองสีเดียเลยจังได้ไขมูจังที่ตาแข็งมิวตมีเตอูที่ไกลเดียร์ยาสีเกบีในเอเนี่ยสีใสหน่วยเจ้าสีดารีสีเกบีเมย์ยี่ด้วยตีจ่ามตียาดีบาบูปีตุกากวยเตเผยวันหน่วยเปลี่ยนใจอีก อาจารย์แพทย์ประมาณสิกองสีเอ๋ปงเจได้ไขมูอัดด้วยตอนนี้เอียสูบบ้องจะเผยกะแต่ไขมูจะอู่ปงที่แมนดีเกเรลูตียาบาร์เลยในจังได้ไขแข่งยาราจังขี่ตัวกะยานเนชีไปมีเกดลูตีตาแข่งยานเนชีทวีเต็งช่างเกียราพิบาร์เลยพิสูจน์ทาร์เรเชลเลดุยยาอาจารย์แพทย์ประมาณสิกองสีเดียฮะอคูลาอัดด้วยในจังได้ไขมูอัดเจงตงเซทแมนเนปิโลเกเรลูตียาบาร์เลย